ဒီနေ့မနက်မှာကျွန်တော်တို့ဒါ KNU ရဲ့ဆုံးဖြတ်ချက်ပြတ်သားချက်ကိုကျွန်တော်တို့ဒါပထမဆုံးအဲ့ရနုံလို့ခြင်းမှာကြားတဲ့အတွက်ကြောင့်ဒါအင်မတန်အားရှိပါတယ်။အဲ့လိုမျိုးအားရှိတဲ့အတန်တွေကိုကျွန်တော်ပို့ပြီးကြားခြင်းပါတယ်။နောက်ကြားခြင်းပါတယ်။နောက်တော့ကျွန်တော်တို့ကတစ်ချက်ကမြန်မာနိုင်ငံရဲ့အနေထားကကြတော့တည်ရမလား။စပီယောက်သမားတွေပို့ပြီးလိုအပ်တယ်။နောက်ဒီတော်လိုင်းမှာဆိုလို့ရှိရင်ဒါ PDF တွေဆိုလို့ရှိရင်ဒါပြောစရာမလိုဘူး။တောက်လျှောက်ကိုဒါကျွန်တော်တို့ဒါ PDF တွေဆိုလို့ရှိရင်ကိုတာဝန်ရကြရလေးကိုမနှက်မိုးလင်းလာပြီဆိုတာနဲ့24နာရီလုံးတာဝန်ထမ်းဆောင်နေကြပြီအဲ့တော့ကျွန်တော်တို့အခုဘာလို့လဲဆိုလို့ရှိရင်ကျွန်တော်ဒီဒေါ်လာကြီးမှာပေါ့နော်ဒီ PDF တွေအတော့ပေါ့နော် PDF တွေအတော့ကိုကျွန်တော်တို့ရက်တိပေးမယ်စပီယောသမားတွေအများကြီးလိုအပ်တယ်အဲ့တော့ PDF တွေတော့အများကြီးပြောပေးရမယ်နောက် PDF တွေနဲ့ပတ်သက်ပြီးတော့မှမီဒီယာတွေပေါ်လာစေခြင်းတယ်သိရမလား PDF တွေနဲ့ပတ်သက်တော့ကိုယ်ပိုင်မီဒီယာတွေလုံနိုင်တဲ့သူတွေကျွန်တော်မြန်မာနိုင်ငံမှာအများကြီးလောက်ကြမှာအဲ့လိုမျိုးလှုပ်တော့မှာကျွန်တော်တို့ပြည်သူလူထုနဲ့ပတ်သက်တဲ့တော်လှန်ရေးသတင်းအချက်အလက်တွေကိုကိုယ့်ရဲ့ကိုယ်ပိုင် PDF တီကနေတော့မှာတောက်လျှောက်ကျွန်တော်တို့တွေဘာတွေလုပ်နေပြီလဲဘယ်လိုတွေလုပ်နေပြီလဲဆိုတဲ့အရာတွေအားလုံးကိုကျွန်တော်တို့ကဒီလိုမျိုးပေါ့နော်ဆိုရှယ်မီဒီယာပေါ်မှာကျွန်တော်တို့တင်မယ်အရင်တော့တင်လို့မရပါဘူးအခုနောက်ပိုင်းကတော့ဒါတင်လို့ရပြီလို့ကျွန်တော်တို့ဒါသုံးသပ်လို့ရပြီနော်အရင်တော့ဘာဖြစ်လို့တင်လို့မရလဲဆိုလို့ချင်းအရင်တော့ကကျွန်တော်တို့တွေကတော်တော်များများကိုခဲရခဲစင်းနဲ့ကျွန်တော်တို့တွေကတော်လှန်ရေးကိုဒါစခဲ့ရတဲ့အတွက်ကြောင့်မလို့တော်တော်အရင်တော့တင်ဖို့အတွက်နည်းနည်းခက်ခဲတယ်နောက်ပိုင်းမှာဆိုလို့ရှိရင် PDF တရားပေါ့နော်ကိုလုတ်တဲ့ဟာ local PDF ပဲဖြစ်ဖြစ်နောက်ပြီးတော့မှဒီ NUG PDF တွေပဲဖြစ်ဖြစ်ပေါ့နော်ဘယ်သူမှဆိုပေါ့နော်တော်လိုင်းအေးမှာပါဝင်တဲ့သူတွေအားလုံးကကိုယ့်ရဲ့ page နဲ့ကိုယ့်ရဲ့ activity တွေကိုအများပြည်သူကိုကျွန်တော်တို့ချပြပါအဲ့ဒါဆိုလို့ရှိရင်အများပြည်သူလူဒါကြောင့်ဆိုနိုင်ငံပြည်သူလူထုအုပ်ချုပ်နေတဲ့ခေတ်ဖြစ်တဲ့အတွက်ကြောင့်လေပြည်သူသိဖို့အရေးကြီးတယ်ကိုဘာလို့ဘလို့ပုံစံနေလုပ်နေတယ်လဲဆိုတဲ့အရာတွေပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကကိုယ့်ရဲ့ activity တွေနဲ့ပတ်သက်ပြီးတော့မှကိုယ့်ရဲ့လုံဆောင်ချက်တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တွေကပြည်သူလူထုကိုပုံမှန်လည်းနေပြောပြတဲ့အခါမှာကျွန်တော်တို့အင်အားစုတော်လိုင်းအင်အားစုတွေကပို့ပြီးတော့မှပေါင်းစုစည်းလာနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တော်လိုင်းအင်အားစုတွေကကျွန်တော်တို့ကဒီလိုမျိုးပေါ့နော်မြန်မာနိုင်ငံနေရာအနှံ့မှာကျွန်တော်တို့တွေကပေါ်ထွက်လာနိုင်ခဲ့ပြီမွေးထုတ်လာနိုင်ခဲ့ပြီတခုပဲအေယာဝတီမြစ်ကြီးလို့ပေါ့နော်ကျွန်တော်တို့တွေကပေါင်းစည်းစင်းမှာအဲ့လိုမျိုးပေါင်းစည်းစင်းပြီးတော့မှဒီမိုကရေစီပြည်လည်ပြင်ကြီးတဲ့ကိုကျွန်တော်တို့ကစီစဉ်သွားဖို့အတွက်ကိုပဲကျွန်တော်တို့ကလောက်ရအောင်မှာဖြစ်ပါတယ်အဲ့တော့အချမ်းမဲ့စစ်ကောင်စီဘက်ကဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ပြည်သူလူထုနဲ့ပတ်သက်တဲ့ဒီတွန်လိုင်းလမ်းကြောင်းတွေကတောက်လျှောက်เนาะကျွန်တော်တို့စီစဉ်စရာရှိတဲ့ကိစ္စတွေကိုစီစဉ်ရမှာဖြစ်ပါတယ်အဲ့လိုမျိုးဒီတွန်လိုင်းကိုကျွန်တော်တို့ပါဝင်နေတဲ့အချိန်မှာเนาะအဲတချို့သောပုံကိုယ်တွေကဒီတွန်လိုင်းရမဖြစ်နိုင်ပါဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးပြောတဲ့ပုံကိုယ်တွေရှိကောင်းရှိမယ်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုဒီတွန်လိုင်းမှာပါဝင်ကြတဲ့ပြည်သူလူထုအားလုံးရဲ့တောင်းရင်ကတော့ကိုကဘာလုပ်ရမလဲဆိုကိုစီစဉ်မြဲအလုပ်ကိုကျွန်တော်တို့ပို့ပြီးလုပ်ရမှာဖြစ်ပါတယ်နော်အဲ့ဒီအချက်လက်ကိုပဲကျွန်တော်တို့အုံနောက်ထင်းမှာတွားရမှာဖြစ်ပါတယ်။နောက်ပြီးတော့မှမြန်မာနိုင်ငံမှာကျွန်တော်တို့နိုင်ငံရေးရောအုပ်ချုပ်ရေးရောစီးပွားရေးရောကဏ္ဍအားလုံးကိုပြည်သူလူထုအုပ်ချုပ်သွားရမှာဖြစ်ပါတယ်။နော်အဲ့တော့ပြည်သူလူထုအုပ်ချုပ်သွားရမှာဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုကအားရှိဖို့အရေးကြီးတယ်။အဲ့တော့တော်လိုင်းကြီးမှာပါဝင်နေတာဒီပြည်သူလူထုဖြစ်တယ်။အဲ့တော့ပြည်သူလူထုလို့ပြောလိုက်တဲ့အခါမှာဒီပြည်သူလူထုဒီကချင်ကရကင်းချင်းဗမာမော်ရခိုင်ရှမ်းအားလုံးကိုပြောဆိုလိုခြင်းပဲဖြစ်ပါတယ်။နော်အဲ့တော့ကြောင့်မြန်မာနိုင်ငံမှာမီတင်းနေတိုင်းကြားတဲ့သူတွေအားလုံးကအစဒါပြည်သူလူထုဖြစ်ပါတယ်เนาะအဲ့တော့ပြည်သူလူထုကကိုကမနဲ့အဲ့ရနိုဘီဆိုတာနဲ့ကိုရဲ့တော်လန်ရေးကိုရဲ့လမ်းကြောင်းပဲအခြေအနေတွေရောက်ပြီလဲဆိုတဲ့အရာတွေကိုကျွန်တော်တို့ကဒါအရင်ဆုံးနံပါတ်1ကျွန်တော်တို့ကအရင်ဆုံးဒါကျွန်တော်တို့သိဖို့အရေးကြီးပါတယ်ဒီနေ့မနဲ့ဆိုလို့ရှိရင်ကျွန်တော်မိတ်ဆက်ပေးချင်တာကတော့ KNU ရဲ့ပြတ်သားဆုံးဖြတ်ချက်ကလေးကိုကျွန်တော်အနေနဲ့ဒါမိတ်ဆက်ပေးချင်ပါတယ်เนาะအဲ့တော့မိတ်ဆက်ပေးချင်တယ်အဲ့တော့ KNU ကနေပြောမှပြောတဲ့အချက်အလက်ကလေးကိုကျွန်တော်ခဏလေးဖွင့်ပြမယ်ရှိတယ်ဒီပိကဆိုင်လို့ဆိုရင်တော့ဒီပိကဆိုင်ပြည်နယ်မှာအပြစ်ခံဟိုတိုက်ခတ်မှုနော်ပြစ်ခတ်မှုတွေမဖြစ်ပွားဆိုပြီးဒါပြည်နယ်စစ်တော်စီရဲ့ပြည်နယ်ဆိုရတယ်ဒါသူတို့ညှိနှိုင်းမှုဖွဲ့စည်းဖွဲ့တယ်ပြောပါတယ်အဲ့ဒီဒါ KNU ကလည်းပါဝင်အချမ်းမဲ့စစ်ကောင်စီအနေနဲ့ပေါ့နော်သူတို့ကဒီလုံယုံလုံစင်တိုင်းရပါလဲဆိုလို့ချင်းပြည်နယ်ဒီမှာတဲ့အပြစ်ခတ်ရစိမဖြစ်စေဖို့ပြည်နယ်ဒီမှာအပြစ်ခတ်ရစိမဖြစ်စေဖို့ဆိုတော့ statement ကိုသူတို့ထုတ်တယ်ပြီးတော့မှသူတို့အဲ့အရာတွေနဲ့ပတ်သက်ပြီးတော့မှကမ်းလှမ်းနေအဲ့အချက်လက်တွေကိုရှိတယ်ဆိုတော့အကြောင်းကိုကျွန်တော်တို့သိရတယ်ဒါပေမဲ့ဒါကအချမ်းမဲ့စစ်ကောင်စီရဲ့ statement ထုတ်တာအဲ့တော့အချမ်းမဲ့စစ်ကောင်စီရဲ့ statement ထုတ်တဲ့အရာတွေအားလုံးဒီဘယ်တော့ဘယ်အခါကမှဟိုစကားအပြောနဲ့စကားလက်တွေကမတီးခဲ့တာကိုကျွန်တော်တို့ဒါတွေ့ရပါနော်တွေ့ရပါတယ်အခုလို့ဆိုလို့ရှိရင်လက်တွေ့မြေပြင်မှာဥဆောင်နေတဲ့တော်လိုင်းခေါင်းဆောင်တွေတိုင်းသားတက်ခေါင်းဆောင်တွေကဘာတွေပြန်ပြောလဲဆိုတော့အချက်လောက်ကိုကျွန်တော်တို့ကြည့်လိုက်ရအောင်ဘာလို့ဆိုတော့ဒီအချက်ဖက်စစ်ကောင်စီကတို့က statement တာထုတ်တာဒါပေမဲ့လက်တွေ့မြေပြင်မှာဆိုလို့ရှိရင်တို့ပြောစကားနဲ့မညီဘူးတို့ကအပြစ်ခတ်ရစေးသွားပြောတယ်ဗျာအခုဆိုလို့ရှိရင်ဒီ
KNP เนี่ยเป็นมาสโลชีถ้าตัวเจ้าแม่สิ่งของสิ่งสูงลุงเอ้อเลี้ยงเราชีเดียร์ลาบิโรมาตัวเรดีลาบิโรมาโซกาจานาลีเอออะไรมั้งแต่เกี่ยวกับที่นี่จะถูกดับดูเลยเจ้าแม่สิ่งของสิ่งถูกเลยแล้วตัวมีเบี้ยมาตัวมีอะไรเนี่ยมีรีเดียมาเนาะตัวมีอะไรเอ็นรีเดียมาตัวเรามาวิญญาณเรามาโซกาเรามาวิญญาณอะไรก็มีเบี้ยก็มีเลยที่เจ้าแม่สิ่งของสิ่งแบบเจ้าเนาะอะไรเรื่องที่เราเนาะเราซีมาสาวเนี่ยเจ้าแม่สิ่งของสิ่งเนี่ย สิ่งผิวหายกูจันโอดาชอบจังมั้งพี่ป่ะเนาะโอเคสุนิวสิอาลูซาปูเลยดูเลยที่อย่างว่าเลยไอ้เราไอ้ที่ผมมาสิอาลูเอ็ดบอร์ดอันนี้ต้องเกี่ยวกับเรื่องอะไรไอ้เราจันโอดาเล็กขนมยาวกันเนี่ยอะไรว่าแบบไม่มาสละไอ้เราเกี่ยนูอ่ะเปลี่ยนจอยเฉลี่ยกูจันโอดาเห็นใจป่ะไอ้เจ้าแม่สิ่งของสิ่งนี้ก็บลูสตรีมแบบเมทัลโดบลูสตรีมแบบเมทัลโดโลว์อันละมั้งครับ แล้วกันเสียเจ้าหน้าที่ผู้ป่าเจ้าเกี่ยนูเรื่องแล้วมันแค่ไหนสุดเลยข้าเจ้าแล้วตัวมีบีมาแล้วลงนี่เลยตัวนี้ที่เจ้าแม่สิ่งของเสียตัวจีนยาจะทุเรศได้จีนยาจะทุเรศได้ตัวจีนยาเจ้าเนี่ยแล้วตัวมีบีเนี่ยก็หุบเลยเปล่าไหมเออว่าฉันรู้อายัดตรงสกัดเปล่าไหมสโลชินอ่ะเดาเอาเวสานี่เนี่ยเปล่าไหมส่วนสัมผัสผิวบ่เนาะวันสัมผัสเจ้าตัวเปล่าเลยสกัดเนี่ยตัวเรื่องแล้วตัวมีบีนั่นเนี่ยแล้วเอาแล้วตัวมีเจ้าสุดเลย
လုံနေဝင်ကြီးမြို့မနာအောင်နေပြီးတော့အဲ့မှာ support လာတော့ကျွန်တော်တို့ပေးရတယ်အဲ့ဒီပုံမှာတော့ဟောကျွန်တော်တို့လက်ရှိနေထားရဘလုံးမလက်ခံလို့မရဘူးဘာဖြစ်လဲဆိုတော့တစ်ဖက်ကနေပြည်ခိုင်ရစီးရဲ့ဒီလိုလိုခေါ်တယ်ဆိုတော့တစ်ဖက်ကနေပြီးတော့ကျွန်တော်တို့နေပြည်တော်တပ်တွေအများကြီးပို့ပြီကဲကဲတစ်ဖက်ကနေပြီးတော့မှအပြည့်ခက်ရစဲကြီးကိုတဲ့ဒါဟိုဘယ်လိုပြောမလဲလုတ်တယ်ဒါပေမဲ့တစ်ဖက်ကတော့ဗာလေဒီအကြမ်းမဲ့စစ်ကောင်စီတွေကဒီစစ်သားတွေအများကြီးတော်တော်များများပို့တယ်တဲ့เนาะအဲ့တော့အဲ့လိုမျိုးတွေလုတ်တယ်အဲ့တော့အချက်ပဲစစ်ကောင်စီကစီးရီးပြူဟာတွေပဲမှာဟိုဘယ်လိုပြောမလဲစီးဖောက်တယ်ပေါ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးစီးရီးပြူဟာတွေမှာစီးဖောက်တယ်အဲ့ဒါကြောင့်ကျွန်တော်ပြောတာပေါ့ဒီအချက်မဲ့စစ်ကောင်စီတွေသူတို့ဘွဲ့တွေဒီဂရီတွေဒီဟာတွေဒီဟာတွေအားလုံးဆိုတာတိုင်းသားတွေကိုတတ်ပြီးမှရလာတဲ့ဒီဘွဲ့ဒီဂရီတွေဖြစ်တဲ့အပွဲအခက်လက်တွေဖြစ်တဲ့အချက်မဲ့စစ်ကောင်စီတွေဘက်ကဗိုလ်ချုပ်တွေဗိုလ်မှူးတွေသူတို့ပခုံးထက်မှာတင်ထားတဲ့ဘွဲ့တွေဘွဲ့တွေဘွဲ့တွေဆိုတာမြန်မာတိုင်းသူတိုင်းသားတွေเนาะအခုဆိုလို့ရှိရင်ဒီမှာကချင်ကရကချင်ပမာမုန်ခိုင်ရှာအားလုံးကိုတတ်ပြီးမှရလာတဲ့ဒီအပွဲအခက်လက်တွေဖြစ်တယ်။ဟာပြလို့ရှိရင်ဂရီလည်းမတည်ဘူး။နော်အပြစ်ခက်ရစဲရေးဆိုတဲ့တရင်ကိုသူတို့တွေကဒီ statement တွေထုတ်တယ်။ပြလို့ရှိရင်လက်တွေ့မြေပြင်မှာဆိုလို့ရှိရင်နော်တိုင်းသားပြည်နယ်တွေကိုသွားပြီးတော့မှသူတို့တွေဒီနော်တိမ့်ပိုက်ဖို့အတွက်သူတို့ကြိုးစားတယ်။သူတို့လှုပ်တယ်လက်နက်နဲ့အနိုင်ကျင့်တယ်။အဲ့တော့သူတို့ရဲ့ statement နဲ့သူတို့ရဲ့ပြောစကားနဲ့ညီသလားဆိုတော့မညီပါဘူး။အခုဆိုလို့ရှိရင်လည်း KND မှာရှိနေတဲ့တာဝန်ရှိတဲ့သူပုဂ္ဂိုလ်ကနေမှဒီအတိုင်းပြောပြထားတာကိုတွေ့ရပါတယ်။နော်တော့ဟို step ပဲလေနေ့တိုင်းဖြစ်နေတဲ့ကိစ္စပါလေအဲ့ဒါကျွန်တော်တို့ပြောကျွန်တော်တို့ဒီမှာတခါလေးပြောပြထားမယ်မြန်မာနိုင်ငံမှာတိုက်ပွဲကနေ့တိုင်းဖြစ်တယ်နော်အချိန်တိုင်းဖြစ်တယ်နေရာတိုင်းဖြစ်တယ်အဲ့တော့ကျွန်တော်ပြည်သူလူထုအားလုံးသိထားမယ်ကိစ္စပါလေမြန်မာနိုင်ငံမှာတိုက်ပွဲတွေကနေ့တိုင်းဖြစ်နေတယ်အချိန်တိုင်းဖြစ်နေတယ်နေရာတိုင်းလူလူမှာတိုက်ပွဲတွေဖြစ်နေတယ်ဆိုတော့အကြောင်းကျွန်တော်ပြည်သူလူထုကဒါစိတ်သိထားဖို့အရေးကြီးပါတယ်နော်အဲ့ကြောင့်တချို့ကကြတော့ဟာမြန်မာနိုင်ငံမှာတိုက်ပွဲမဖြစ်ပါဘူးကွာဆိုပြီးတော့မှတိုက်ပွဲမဖြစ်တဲ့ပုံစံမျိုးနဲ့သူတို့တွေဒီလုပ်နေတယ်အခုအချမ်းမတ်စစ်ကောင်စီတွေဘက်ကသူကုမ္ပဏီကဆိုလို့ရှင်တာဥတေစာတို့ဆိုလို့ရှင်ဒီတကြံမှာပေါ့နော်သူတို့ရဲ့ဒီတကြံကာလကိုပျော်ပွဲရှင်ပွဲလုပ်ဖို့အတွက်ဆိုလို့မှလက်မှတ်တစ်ဆောင်ကို၅တိုင်းနဲ့အပီးအစီသူတို့ရောင်းနေတဲ့စီစဉ်နေတဲ့ကိစ္စတွေရှိပါတယ်နော်အဲ့တော့သူတို့တွေကတော့အပျော်ပါလုပ်မယ်တစ်ဖက်ကတော့ဒီစစ်သားတွေကိုဒီအောက်ခြေရစစ်သားတွေကိုစစ်တိုက်ခိုင်းမယ်သူတို့အချမ်းမတ်စစ်ကောင်စီခရိုနီအတိုင်းဝိုင်းတွေကတော့သူတို့ရဲ့ချမ်းသာကြွယ်ဝမှုတွေနဲ့ပတ်သက်ပြီးတကြံမှာပြောမယ်ပါမယ်နောက်သူတို့လက်မှတ်တစ်ဆောက်ကို၅သိန်းရောင်းမယ်နောက်၅သိန်းရောင်းမယ်နော်၅သိန်း၅သိန်းအဲ့ဒီ၅သိန်းရောင်းတဲ့အဲ့ဒီလက်မှတ်၅ဆောင်တွေထဲမှာသူတို့အပြည့်တစားမားတွေနဲ့ပျော်ပါတဲ့အစီအစဉ်တွေပါမယ်နော်ဒီတကြံနဲ့ပတ်သက်ပြီးတော့ပျော်ကြမယ်ပါကြမယ်သူတို့ရဲ့ဂွေထဲမှာသူတို့လှုပ်ကြမယ်အဲ့ဒီအစီအစဉ်တွေပါတယ်အဲသူတို့ရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေကတော့သူတို့ကိုယ်စားသိတယ်မလားဟာတိုင်းပြည်တော်သွားပြီးအသေးခံနေတာကောင်းတယ်မဟုတ်အခု KNU နယ်မြေထဲမှာလာပြီးတော့မှစစ်လာတိုက်တဲ့ကောင်တွေစစ်လာတိုက်တဲ့ကောင်တွေဆိုတာတိုင်းပြည်တော်လာတိုက်တဲ့နေရာကောင်တွေတစ်စက်မှမပါဘူးသူတို့ရဲ့အထက်မှာရှိနေတဲ့အကြမ်းမတ်စစ်ကောင်စီနဲ့ပူးပေါင်းတဲ့ခရိုနီကောင်တွေအတွက်ကိုလာပြီးစစ်လာတိုက်ပြီးနေတာအခုစစ်လာတိုက်တဲ့ကောင်တွေအားလုံးကကချင်တွက်လည်းလာတိုက်ပြီးတယ်မဟုတ်ကချင်ကရကင်ချင်ဗမာမုရခိုင်ရှမ်းအားလုံးတို့လာတိုက်ပြီးနေတာမဟုတ်ဘူးနော်သူတို့ရဲ့ဒီအထက်မှာရှိနေတဲ့ခရိုနီအတိုင်းဝိုင်းအတွက်လာတိုက်နေတာနော်သူတို့ရဲ့အထက်မှာရှိနေတဲ့ဒီအကြမ်းမတ်စစ်ကောင်စီအတွက်သူတို့ကလာတိုက်ပြီးနေတာကိုဆိုလို့ရှိရင်သူတို့ကစစ်တားလာတိုက်တယ်။ကိုတေသွားတဲ့ကိစ္စတွေဒီအချမ်းမက်စစ်ကောင်စီဘက်ကစစ်သားတွေအကုန်လုံးတေသွားတယ်။နော်သူတို့ကတော့တေသွားတယ်ကွာဘာမှလည်းမသိဘူးစဉ်းစားညာလည်းမရှိဘူးသူတို့တေသွားတယ်။နော်အခုဆိုလို့ရှိရင်ဒီမကြခင်ကြောက်ရတော့မှတကြမှာခရိုနီအတားဝိုင်းတွေကလက်မှတ်တစ်စောင်ကို၅သိန်းရောက်မယ်။ပြီးလို့ရှိရင်အဲ့ဒီမှာဟိုသူတို့ဒါတေးကြီးဒါအစီအစဉ်တွေထည့်မယ်နော်ပြီးတော့မှဒီသူတို့အဲ့ဒီဟိုတယ်တွေပတ်သက်တဲ့လက်မှတ်တွေလုပ်တယ်။အဲ့ဒီအထက်မှာအပြတ်မှတွေခေါ်မယ်။
KDB ya sorry ko me, Masaka sorry ko me. Alam yo, pilih sah memang ini kalau terlalu matu ya, itu jangan sisi matu pihok jangan. Selama itu sah gua ngadai. Atu komunika utis sah orang ni bawa, atau sisi ni bawa, law ni bawa ni sura jauh. Siang gua mana tercuri ya solusi ni. Ajar masih kongsi apa pun, no. Tikro ni dia alam apa bawa matu jangan apa tak bawa matu ini, pihok wajib bawa itu lobut wa siapa, no. Eh, tapi เออตรงนี้อารมณ์อารมณ์ก็ตีด้วยอะไรตุลิกาบลูตีด้วยอะไรเด็กเยาวชนเสียงวันนั้นเช่นนี้ยามานายก็มาเสตารีตีเรื่องสุขะเด็กเป็นเช่นมาคุณยามานายก็มาเสตารีตีเรื่องสุขะเด็กเป็นมิชิวเนาะเด็กเป็นมิชิวเด็กเป็นเรื่องมิชิวประตูประมาณตีด้วยเรื่องหอบุเนาะเออถ้าริกาถ้าริกาถ้าริกาเอ็มตังโกถ้าบริบาลเลยสกัดยาดีเอชามาสิกองเสียชินเอาไม่ยินเอาจะรู้ตัวว่าสลับไปจะรู้นัดยาว วันนี้เลยที่จะคุยเรื่องที่ดีก็จะเล่าให้ฟังว่าที่ดีก็จะให้คนเล่นอะไรในท่าทุกรูรอในพันธุ์ที่เราเรียนในส่วนตัดที่เราสุดเราจะรู้ตัวเราที่เป็นที่ลึกกว่าที่ตาส่งโอ้มาสลับคนยังดีอ่ะจะรู้ต้องสุดแบบเด็ดอะไรที่ก็จะเอาอย่างไรที่ลึกกว่ามาตุลุตัดด้วยชินีเราจะรู้ที่ตาการในทุกที่เราเนาะที่เสียงเราที่เสียงเราไม่รู้ว่าจะนั่งรู้ เนี่ยผมจะเยี่ยมเลยอะไรอย่างมันตุลุตระบาลุจันโรไอเดียตัวเราเอาโอ้นอกเรื่องมาไปปานนี้ทุกอย่างเลยสวัสดีเกี่ยนี้เนี่ยยัดดีจักรกูจันโรแบบยังไงเกี่ยนี้เนี่ยยัดดีจักรกูพัฒนาเราอารมณ์อยู่อาจจะไม่สิ่งสิบประกุตีปีเรามาจันโรรัสทุสิสินาดีเราไม่ใช่เดียวเกี่ยนี้เนี่ยที่ก็เราสาวจักรจันโรอาจจะไม่สิ่งสิบแต่อันนี้กูเชื่อเลยสิ่งที่อันตรายนี่เราโดนอะไรอันตรายนี่เราเหนื่อยโดนอะไรมาถ้าฟังว่าเกี่ยนี้ตุลีอารมณ์กันน
long and you were my palm with my attack and you can wait on social bejare, no kuni bejare. Bilosin, papa pipi, go can pinya ari, not the etcetera pinyani alo, tatin be, then be a megalabe. Go be do a nine a chin, canny anakis ago, go be do luguma, but then be putu to attend be man. Harambra, a nine gen so mule, the ejamasic of city, but I be then be man, pima. Then be it, alumu then be that alumu didago, a jamasic on city gun labroma, Druria labro to say senari shire, Druria labroma so ganari shire. Edward T. and Yom, Jode, Tama statement to Kuropor, Miluna Patelri, Anu Tatava, Tatava, Dilure, Mawenane, Tatava, Josga Namhamu, through a jamasic on sea, Baka Pugroma, Tainanare, Lane in a bona jere, no, Husky in a bona jere, Chessida, Tumiani, Jacquati Tema, Ligigo, Juari Tema, Chessida, Kuru, Lode. Okay, Tina by Magajaro, okay, Yabi Subroma, Cookie and Ibagale, Tose Taisego Southwind. Tose Taisego Southwind at a Cajaro, but do they tell it? A Jama Sikong City, Toku, Tui Juan, he called me Aronga. A tabalo, Palado, Tayatima, no candles, Chosen at the Kong, be what? Tina de Chendi, Eddie Alonia, Pope One is a bit. Poo Saint Shidas, Recon, Aronga, Lambo, my bit. But Simam Shiva, no alumni. Tamu, Tamu Matata de Kongi, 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 Alon, whose solution. แกอันนี้ได้สิพื้นคันยามหมู่บ่มาดาตรุคันว่าแล้วเปตนาตะคู่จังเราลีลาได้คําเปกองนี่ที่อิญญ์ยันซ่าล่ะเปปกุฤติอิญญ์ยันซ่าล่ะอาจารย์แม่สิกองสีเนาะอานาวเล่มญมานายกมามาเตียตั้งหาเนาะปิโลชินตั้งตาตัดนี่เนี่ยปะตะบรมมาเลยดาตรุตีตั้วพี่ยันซ่าได้กิษาฤทธิ์เนาะเออตรุบักก็ไปยันซ่าเลยไอ้ห่ามิวเลยปิโลชินตรุก็ไปอภิเคยยะเสยสุเรปုံซองตรุทุบเตเปียเออตรุอภิเคยยะเสยสุเรหาวกูทุบต่อญาเล่เป กรณีนี้ถ้าที่มีปัญหาชินี่แหละถ้าข้องส่งนี่กูเรียกว่าเปลี่ยนไปแล้วเฉลี่ยดิขึ้นไปได้ตาดิญาญีโหเปลี่ยนตัวเราสิไม่หลุดไหลไม่ไหลเลยโหอ่าเดนตกอย่างนี้อ่ะอย่างเราเนี่ยสับอยู่ในเวรนี่ไหนโหขึ้นมาเลยอ่ะนี่ก็รออีเรือตัวไหนเนี่ยอาจจะเสียรู้ได้ตามมาโคดงานะหลุดชาดาดาวพยาไปเลยดูตาอยู่ซะไหนแล้วเสียรู้บักก็เลย นิวตัวไหนเนี่ยสิบิวมูบาระยากาเวเบียเมฟุงกงสองเบียเมเสียนาสิผิวฉายด้วยสิโรอันนี้พอมาเสียรู้เอ็ดดีเยติจักรกาเจ้าเล่ละไหนนั่นล่ะดีใจเมสตัวบุญสิล่ะนิวตัวไหนเนี่ยปัตตาเดียร์สุริพอมานิยติเจ็บพอมาบลูมาเจ้าเล่เนี่ยจะจะมุชิบาบลัสโรดิลนัยยักษ์ลูกนิวตัวไหนเนี่ยปัตตาบลูมาถ้าเจ้ารู้เอ็ด ลีกก็ที่ตาเป็กก็ยาวหลายตัวเลยอารมณ์ก็ฉันรู้ลูด้าเจนซานนะท้าวตาโตอาเพ่ครับเกมปีนี้เนี่ยมีมาพบบ่กูก็เชื่อสุเลสที่ได้ไหมก้าวไปสาวชาวมาตัวไปก็เชื่อเกี่ยงเกี่ยงเชื่อประมาณมูลค่าเสียเนาะดูน้องมิวปอนเนาะเล่นน้ำมาป่าเนี่ยปีดูลูดูไปปีเช้าเนี่ยปีดูลูดูไปบัวกูไล่ปีเรามาตัดตาเพี้ยตาเล่นเนี่ยไล่ปีตัดตาเพี้ยตาไหนจะสู้มูมูดีกูปีไล่ลงเนี่ยดีอาจารย์มาสิกองเสียยังกูก็
ดาก้าวไปยามเลยจีซูไปยามเลยสาวชอบไปยามเลยถ้าเป็นปีโลเชียนเปลี่ยนเลยเพราะมากูแค่ปัญญาดีกูรอดาเต็งกูเต็งไปยามเลยเข้าใจไหมล่ะกูว่าตาตมีมวยเลยมั้งล่ะกูตาตมีมวยโลเชียนกูตาตมีกูตุ้มยานี่ก็นายเจนารีสมบูรณ์เลยปลุกมาขันเราขันลุยามาเข้าบุเนี่ยมานายก็มาสุรุเชียนเลยก็เช่นเดียวกันเช่นประตูเอ็มมวยถ้าปีดูรุ่ยตาตมีเลยไปปีดูรุ่ยตาตมีไปนายเงี้ยตาตมีเลยไปทำไม นายเจนสมมติว่ามาอัตตาอันนี้ที่กูไล่ไปนายเจนนี่แหละที่อาจารย์มาสิ่งของสิ่งอย่างนี้กูรอถ้าจันทร์รู้เรื่องอารมณ์ก็ไว้เว้นไปเรามาปูบ้างเรามาก้าวไปสาวชอบไปยังไม่ได้เว้นสิ่งอะไรดีเกสอะไรที่จะต้องอะไรก็จะเอาจีไรเด็กเข้ามาแต่หน้าตั้มรอรีเกะถ้าเสียดบ่อราจีมูรีก็จะเอาด่าตุยอะไรแต่หน้าตั้มรอรีเกะถ้าเสียดยี่ยาชิจามูรีก็จะเอาด่าตุยอะไรอาจารย์มาสิ่งของสิ่งอย่างนั้นไล่ตันนี่แล้วเนาะ ไล่ตันนี่แล้วไปไล่เพี้ยนนี่แล้วไปตุลกาตุเกษีตนาชีเดียสุรุษีฮัสกี้เนี่ยเนี่ยพงนาเจียสยามเลยกูตุลกูไรกูว่าโอ้บ้านหลังนั้นมาบ้าไปเนี่ยดูดูดูเรื่องอารมณ์กูเพี้ยงลงชั่วซ้อนเนี่ยมีมานายเงี้ยเนี่ยมาเนี่ยปีบ้าเลยสุรุษีเดียมีตุลตัวเป็นเนี่ยอยากตุลกูเรื่องว่าเลี้ยเนี่ยลาเจียบ้านเลยฮัสกี้เนี่ยลาเจียบ้านเลยอันยองเนี่ยโซ่เลยอันนั้นอยู่ว่าลาโซกันนี่เดี๋ยวดูดีเลยเถอะว่าเปลือกลูกที่ฉันรู้เ
ဒီကိုယ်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 ကိုယ
Suri lah kene poma, suri palong so NUCC dah pola ni. Ari NUCC dia mana? Apa jin ngapu? Ausui ngapu ni le, ari mapa we ni jare. Di ausui ni arvio, pike le jangan mana lah nama. Macam no biku ni lah, kau biro. Ari ma, o somja jadi macam no debut le. Ari somja jadi account le bos suri tu. NUG account le pola sih masih le. Siapa yang jadi sorang tu aku debut sih masih le. Macam no rosetnya sih apa sih dia alam le. Wow, loyal loyal. Macam no ro, wow, no. O cekcek tu alam loyal. Kau le coordination komdir le. Ni apa le? Jenarlah di bawah ni bawah ni bilai, di bawah bawah ni bilai nasib tu bukan luaran. Jenarlah cuma jadi dasar nasib ni. Jadi semua. Eh lo, makan semua jadi dia bano. Luda je sana tahu tak buka mana? Makan semua jadi dia. Kian luaran nasib siapa cakap macam siapa? Sebab dia macam mana? Satu apa? Tambah ni ni, orang mana? Pidu luru galah di dalam. Pidu luru galah, pidu luru atas cakap tak mau tahu. Pidu luru ye atas ni aku cincau lalu. Pidu luru ye atas di aku ti lalu. Pidu luru gal. Tolong muda aku seisom jaga la, lana kau muda aku le seisom jaga. Alam itu tolong aku lana kau muda seisom jaga de akama. Tak kau yang ni saya ni saya ada kau cenderu tua jala pe, tua de akama. Dah, di macam masih kau sih guru, buka muda mah tolong iya lo dah sate mah pe. Aku solusian dah bawa pe pe, dah. Di macam masih kau sih ni betul mah kiri ni tu boleh jala cakap, lama aku kau lo sih ajar mesti tolong aku sedai tua mah. Rolan itu sudah tua mah, kalau sisa sini kau dah lah, balik solusi. Ni orang tak boleh pilih pilih macam, ni orang tak boleh pilih ni macam, dah sisa macam jual. Di zaman sekarang sih, mesti yang jual ni tu, ni orang tak boleh pilih pilih macam, nak hobi lah. Di zaman sekarang sih, mesti yang sama jual, ojo ni ni, ojo ni tu macam, di zaman sekarang sih, mesti yang jual ni tu macam, di zaman sekarang sih, mesti yang low ni tu macam, cina tak boleh pilih ni macam, dah we, tak boleh sura, jangan kita dulu dua, tak jauh siapa pun, aman dia ada tak boleh pilih. Cao ni boleh bawa, lain ni boleh bawa, soyo ni ni yang boleh bawa, hobi lah. Aro, di zaman sekarang ni, mesti yang sah, ojo ni tu aro, tak boleh ni lain pilih ni mabe, aje lain pilih ni mabe, hobi lah. Enam mata ruku tu di tak boleh ku di zaman sekarang sedi, tak li show li, tak li show li. Kru ni ni aro mampu bawa, kru ni ni aro tu aje ni pasang ni jalan wah, ngah di sini tuan ni dekau ni aro belau be sini tuan pasai, tak boleh mah belau be tiba ni. Ngah lu kru ni ni aro di sini atau yang kau ni. Di zaman sekarang ni, bojo buat dia, bojo atau orang kau ni, alam suara, kalau orang nak buat ini, nak bula mah, bu le, bulan mula terus dia baca KTV dia lusa jare, nak bula mah di masa lengan dia lusa jare, nak bula mah pilih sah lengan dia lusa jare, kalau ni atau orang belu pasang sama, di bojo atau orang gua biar mi pasang terus biar cuma, mana bule, faham tak? Aje kan sedari mah pasang tetapi ni tengok terus kaya kesi syar. Tapi di zaman sekarang ni bojo atau orang ni kan pasang gua kaya kesi masyarakat. Alu kaya kerja macam ni ada, ada bojo atau orang kau ni, alu go kru ni dia pihak rumah kau tu pihak sok, baru pihak sok ni. Tapi zaman solusian lama terasa gua ngah day mah, lama terasa gua ngah day. Elok dah tu udah sah kau milih muda kan, ada sesuatu ni way. Elok lama terasa gua balik ngah day, ada ngah day mah, ala ngah day lama bersih no, ada akhirnya mah terus kiri zaman ini pioja me, xuanja me, yuja me, kakuja me, sura sesuatu ni tapi rumah terus ane tu tersih dia, hobi lah.
Eh, lo, bujuk awak sambil jaga le, panai ngaji ni ni sura, mewah ni letha mah, sip ni ni, ala, mana? Habis lah. Eh, lo, bujuk awak sambil jaga le, panai ngaji ni ni sura, ala, mewah ni letha mah, ni ni, mewah ni di, nengen awak tu mesti tahu ni, bu, panai ngaji awak tu mesti tahu ni le so, panai ngaji tu mesti tahu ni le, biru sana ngaji awak tu mesti tahu ni le. Nakaling kecil naik yang tu di tahun ini. Nyaman naik yang gua semua orang federal demokrasi naik yang orang melayu itu belum ada di tahun naik soalnya masih itu mah. Alu di tahun bu tu awal naik yang masih bu, tinggal yang masih. Nau tu mah asal asal yang masih bu. Tapi melayu ni biasa. Elok di acara sekolah siapa letak mah pasukan apa pisau ni leh solusi. Jangan lu bujang orang jauker le, no apa bujang orang jauker le, panai yang biru sana yang orang pilih. Elok pilih leh solusi kamera terangi lu mah ramu. Terus ye atau yang cari mah top pilih. Terus ya, atau apa terus ya, ti tiada macam ni. Kalau dalam di luar tak ada, dalam di tiada, dalam di semua ni ada cengkam. Tapi jangan pilih sama hari ni, pio bahu tu. No, tapi jangan terus di luar pio bahu tu ti luar dalam di tak tahu le ti ni le cengkam. Lemah dah sahun, ada ini, cah ni jalan terus cengkam ni cengkam. Siang malam tu cuma yang hiwan, tapi jangan dua buah sisi ni jalan pukul dua sini wan. Alari alon alon alai. Atau macam segop sini betapa buah muda masih sini le pergi berjumpa. No, elok. Apa bujuk jaga le, biru sana ni yang sura. Di acara sekolah si letak mah biru sana. Acara sekolah si ni betul dek aming laga. Di melayu ni letak mah biru sana. Elok melayu ni let, melayu ni atau kulai terbang siwa. Acara sekolah si atau kulai terbang siwa. Elok apa le solusi? Panai yang ni, elok panai yang sura. Elok acara sekolah si jisu ni ni yang ni, terus ye ni yang ni. Tapi ni yang lu nunggu bau. Terus ye Taiwan mah, terus ye Australia, terus ye Taiwan, terus ye Australia, terus ye ni yang pilih. Tuh ya Taiwan ya, tuh ya Australia lah, panai ni me. No, aja aku paja me, aku aja aku paja me, le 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 cem paja me. Tuh aja ni, dia ni dia tuh ni tuh pasan soalnya sesan jam me, tamu. Nampak lo, tuh aja setari pelau beti ni bazi, bawa pipi. Lama dah sahku ngadai jau me, pelusin tuh dia ali, terjah sisi ni kejau me. No, pelusin, pide sah susi ni ngah me, pide sah ribet lama. Ali terjah, aja masih kau sih pelu me. Di music entertainment boleh alam biru biru zaman ini berbeza, no aku melayu dah, no music mana mari ada biru zaman ini ber, no belum ada lebih tercinta metu dia ada di bojo atau wayne ko music aku tu, no mai masih ada ni ngotot sini dia bojo di ko music aku tu biru zaman ini ber lama, no ala ini ber kalau cerita lah terus aje ni nama ber terus aje isat ini ber terus tua zaman, no lama sini dia, lama sini dia. ดีหัวว่าเป็นเรื่องอะไรเสด็จอะไรก็รอบาดเจ็บเลยปั๊บปั๊บเสด็จตีไหมหัวเขาเนี่ยเราตีขนาดนี้นะตีขนาดนี้ตาไหลดอกเนาะอาจารย์มาเสกของเสียเอาปากกาเกาหลีเอาหน้ามาปีเดียวเกาหลีเราเสด็จตัวตายเนี่ยเท้าเสด็จตายเนี่ยหัวเขาเนี่ยเราแทบไปมาเราอาจารย์มาเสกของเสียตาวันแทบไปมาเราไปขนาดนี้ตีเท้าหนีตู้เช่นนี้ถ้าจะมาไปตีเท้าหนาไปตาไหลงานลงเนาะตีเท้าลงมาเราไอ้ยังน้องเราตาไหลงานลงก็ลุบาวาเลยอะไร อาจารย์ไม่ใช่กองสิบาลเลยแต่ในงานลงหรือบ่าวว่าเลยอะไรอาจารย์ไม่ใช่กองสิบาลเลยแต่ในงานลงหรือบ่าวว่าเลยอะคุณอาจารย์แต่ในงานลงหรือบ่าวว่าเลยไหมก็เชื่อเลยตอนหรือบ่าวว่าเลยไหมก็เชื่อเกี่ยงเกี่ยงเช่นพม่ามรดกให้เชื่อหรือบ่าวว่าเลยไหมอาจารย์ไม่ใช่กองสิบตู้เย่ organization，给人家标标在吃的的，阿龙到小区去，到那一个龙王看嘛比较多，到小区带水果，到小区很多嘛。阿家嘛是讲是，到小区带水果，到那一家啦，我把家啦那些东西，阿家嘛是讲是，上几天啊，家比龙王路大嘛，现在就叫带那的的阿龙啊带水果，阿的这个嘛嘛，给人家的嘛嘛龙王比较大的，上面就出过来了个，等你们那嘛都要来吃吧。 ที่ก็ยังมันจะเป็นอะไรที่เดือดรู้อะไรเนาะแกเพียงแต่ก็ต้องส่งนี่ละซึ่งถ้าในงานยังส่งความคิดเลยซึ่งถ้าในงานยังไม่ส่งความคิดเราจะรอดตัวมาเลยถ้าจะรอดตัวนี้แล้วมาเราอีแล้วมองตรงสิ่งเดียวในงานยังเอาแต่ในงานยังยังไม่ส่งไปพระเจ้าตัวนั้นรู้อะไรพระเจ้าที่เรามีจะรู้อะไรที่อาจารย์ไม่ใช่กองสิทธิ์เสด็จดีเสด็จก็เสด็จเนี่ยมันนี่ในงานยังมาเราเอาเงินมาบ้านเลยคุณอาจารย์ไม่ใช่กองสิทธิ์ก็ตู้เย็นเนี่ยมาตู้มันนี่เลยตั
tu niya ma, tu niya ma mani bae ne. Di se ta ni aalong go, achama se gong si di. Ne, nao kru ni ni na pupa mura ma, lue ma to niya ni ma, lai tau ne. Pidu tai na ta tiu, lai bro ma, se tai khai ne, lo khai ne. Pilo shen, turu kojo si waari toa, tai pori wun khai ne. Na nga ta tai pori wun amu, di achama se, di se ta ni aalong ha. No, alo miu le pye ne. Alo di ke ka, miya si puen, miya puen ako lo, aalong aalong ha, miya puen la ne ka na pye paare. No? Nak jual muiyo, nak jual di sini yang ni ramai orang buang mana, sini tak kuat ni ramah aku,
တခြားထက်တယ်တဲ့နီလန်အားလုံးကိုကျွန်တော်သုံးသွားပြီးတော့လုပ်သွားမှာဒီကလည်းဒီနေ့မှာဒီချိန်ကမှလည်းကျွန်တော်တို့ဟာနီလန်တစ်ခုတည်းမပေါ့အောင်ဆိုတာရှင်းနေတာပဲလေအဲဒါကြောင့်ပြောချင်တာကတော့ဘယ်လိုပဲဖြစ်ဒီလို CI 5သုံးပြီးတော့ဟိုဘယ်တော့ပဲ PR ပေးနေပါစေကျွန်တော်တို့ image ban နဲ့ဖြစ်တဲ့ကျွန်တော်တို့ CI 9ပြည့်ကြရေးအတွက်သူတပြည့်လူလူတွေနဲ့ပေါင်းစည်းလာတဲ့သူတပြည့်ကျွန်တော်တို့မြို့တွေပြတွေမှာရှိတဲ့လူငယ်လူရွယ်တွေအားလုံးနဲ့ CI 9ရှင်စနစ်ကိုစတင်တဲ့လူတွေအခွင့်အရေးအားလုံးနဲ့ကျွန်တော်တို့လက်တွေကောင်းလို့ဆိုတော့ဘယ်လိုမှတန်ရရှိရကျွန်တော်ပါဘူးကျွန်တော်တို့မှာဒါဘယ်လိုမှပြောင်းလဲနိုင်ကြတာမရှိပါဘူးဆရာဟုတ်ကဲ့ဆရာအဲ့တော့ဒီခုနောက်ဒီပုံမှာထပ်ပြီးတော့ဟိုမေးမြန်းလို့ပါတယ်အဲ့တော့အခုလေကိကောကိုကြည့်မယ်ဆိုရင်လေကိကောကအားလုံးကစစ်ရှောင်းဖတ်ပြရတယ်ဟိုစစ်ကောင်စီဘက်ကတစုံတရာဝင်နေရဝင်ယူပြီးတော့သူတို့ထိ ंछ ုတ်ထားတဲ့ပုံစံလို့သိရပါတယ်ဆိုတော့ဒီလေကိကောအခြေအနေကဘာပဲပြောပြောဒေသခံတွေပြန်ပြီးတော့အခြေချနေထိုင်တဲ့အနေအထားမရှိဘူးပေါ့ဆရာတို့ရဲ့ဆရာတို့ရဲ့ဒီကြေကိုမပြောင်းလဲဘူးဒီတိုင်းဆက်သွားမယ်ဆိုရင်ဒီလေကိကောဒေသကိုဆရာတို့အနေနဲ့ပြန်ပြီးထိ ंछ ုတ်ဖို့ပြန်ပြီးငွေတန်းဖြစ်ဖို့အကာအကွယ်ပေးနိုင်မှုအနေထားရောလက်တွေ့မှာဖြစ်နိုင်မလားဆရာတို့အဲ့ပုံမှာဘာပြောလဲအဲ့ဒီဖြစ်တဲ့အနေထားပုံမှာတော့သူကဟင်အားသုံးပြီးဆိုရင်တော့အဲ့တော့အနိုင်ရမယ်ဆိုတဲ့တော့တွေ့နေပဲရှိတာဟုတ်ဘူးဆိုတော့ mighty stress ဆိုတဲ့ဟာဟင်အားကြီးတာလေးအပြန်လေးအဖြစ်လို့ဆိုတော့သူကအဲ့ဒီအဆူကိုတကယ်ယုံကြည်ပြီးတော့လုပ်နေတယ်ပါလေလုပ်နေတဲ့အခါကျတော့ဟင်အားကိုတကယ်အသုံးချတယ်အသုံးပြုတယ်အဲ့တော့မိကောင်ရန်ကိုသုံးတယ်ဟိုဆက်စင်းတစ်ခုတည်းမှဆိုတော့ဘာတွေပဲလုပ်လို့ဆိုအုံရှုပ်အုံတက်ဆိုတာတော့ဘယ်လနဲ့ကြတဲ့လုပ်မယ်ဆိုတော့သူကတော့အဲ့လိုပဲတောက်လျှောက်ကြွေးကြော်ပြီးလောက်လာတဲ့အခါမှာသူရရတယ်နောက်ဆက်ပြီးပြဿနာပါလဲဆိုတော့ဟိုဥစားဟိုလူလူအားလုံးကသူရရင်ဖြစ်သွားတယ်အဲ့ဒါကြောင့်မလို့ဒီနေမြေတစ်ခုလေးတော့မှကျွန်တော်တို့လူလူအားလုံးကသူရရန်သူဖြစ်သွားတယ်တကယ်လည်းမှတ်ပါတယ်ဘာကြောင့်လဲဆိုတော့ဒါကိုယ့်ရဲ့တိုင်းသားတွေကိုကိုယ့်ရဲ့ဒီဟာဒီကိုသူတို့တွေဒီတော်လိုင်းနဲ့လူလူအားလုံးကသူတို့ရဲ့ရန်သူပဲဖြစ်သွားတယ်အဲ့ဒါကြောင့်ဒီ89နှစ်မြောက်တပ်မတော်နေ့မှာအဲကချင်ကရားကရင်ချင်းဘမမော်ရခိုင်ရှမ်းပြည်သူလူလူအားလုံးကသူတို့ရဲ့တပ်မတော်နေ့ကိုဂုံလည်းမပြုတ်ဘူးအတိမတ်လည်းမပြုတ်ဘူးအဲ့တော့ပြည်ရင်းမှာတော့မှအတိမတ်မပြုတ်တာဒီ89နှစ်မြောက်သူတို့ရဲ့တပ်မတော်နေ့ဒီအချမ်းမစစ်ကောင်စီတွေသူပြုတ်လို့တဲ့တပ်မတော်နေ့ကိုဘယ်နိုင်ငံကတောင်းဝင်လာပြုတ်လဲနိုင်ငံတကာကလည်းတောင်းဝင်လာပြုတ်ခြင်းလည်းမရှိဘူးနောက်ကချင်ကရားကရင်ချင်းဘမမော်ရခိုင်ရှမ်းအားလုံးကလည်းတောင်းဝင်လာပြုတ်ခြင်းလည်းမရှိဘူးဒါပဲအဲ့ဒီတော့ဘာလဲဆိုလို့ချင်းကြီးမားသောရန်တီအကြမ်းမစစ်ကောင်စီဒီဘဒုမအတိမပြုခြင်းမခံရတဲ့မြန်မာနိုင်ငံမှာသူတို့ရဲ့ဟိုအတင်းတစ်ခွက်အတင်းအဖွဲ့အစည်းတစ်ခုဖြစ်သွားတာပေါ့နော်အဲ့လိုမျိုးပဲဒါသူ့ရဲ့ရန်လက်ပဲဒါဘာလဲဆိုလို့ချင်းပြည်သူလူထုရဲ့ဒဏ်ခတ်ခြင်းပဲနိုင်ငံရဲ့ဒဏ်ခတ်ခြင်းပဲတကဘာလုံးရဲ့ဒဏ်ခတ်ခြင်းပဲဘဒုမပြန်တည်လို့မရဘူးပြန်မထိကျလို့မရတဲ့တခြားနေရာတွေမှာလည်းကျွန်တော်တို့အနှက်ပြားကိုရောင်းနေဒီနေရာဒီဒေသမှာကျွန်တော်တို့ဒီလိုမြို့ကြီးပြည်ကြီးမှာမနေနိုင်ဘူးဆိုပေမဲ့တခြားဒေသမှာကျော်တက်ကွဲတွေအများကြီးဖြစ်နိုင်လို့ရတယ်။ဘာလို့လဲဆိုတော့မြို့ရေးတက်ကွဲရောဟိုရန်ကုန်မန္တလေးလက်မှတ်ကြီးမှာဖြစ်နေတဲ့ဟာတွေရောဒါတွေကကျွန်တော်ဆက်သုံးဖို့ရှိတော့ပဲ။တို့ဒီလိုမဲ့အာရုံစိုက်နေတာဒီအချိန်ဒီကလာမှာသူတို့ကဒီလုံးကိုသူတို့ဒီတက်တွေအင်အားအလုံးကြီးနဲ့ခါတဲ့ဟိုဒီလိုချက်ခွဲပြီးအကုန်လုံးလုပ်နိုင်မလားဆိုတာ။အခုအခုတော့မှကျွန်တော်တို့တောင်ပိုင်းဒေသမှာပဲရှိသေးတယ်။ဒါတခြားဒေသမှာဟိုဟိုမြောက်ပိုင်းတို့အရှေ့ပိုင်းတို့ဟိုအနောက်ပိုင်းတို့လှောက်လာပြီဆိုရင်ဘယ်လိုထိုင်လဲဒီတက်တွေနဲ့နေတာ။အဲ့ဒါမှကျွန်တော်ပြောချင်တာကတော့ဒီပြည်သူကမနိုင်စရာဘာအကြောင်းမှမရှိဘူး။ဒါပြောချင်တာဒီကောဒါ KNU တခုပဲရှိသေးတယ်။တက်တရတောင်ပိုင်းနေမြောက်ပိုင်းနေအကောလို့အားလုံးပေါင်းပြီးတော့မှလှုပ်လိုက်လို့ရှင်ဒီအကြမ်းမတ်စစ်ကောင်စီဒီအများကြီးအထိနာမယ်။အများကြီးအကြဆုံးဖြစ်မယ်။ဒါပေမဲ့အကြမ်းမတ်စစ်ကောင်စီဒီဆက်ပြီးတော့မှကိုယ်ညံမှာကိုယ်မနေဘူး။နော်။ तू ကသူ့နိုင်ငံကြီးမှာဝင်ဆုတ်ဖတ်နေတယ်။နိုင်ငံကြီးမှာပြည်သူလူထုရဲ့လွတ်လပ်သောတရားမျှတသောစနစ်တွေကိုဝင်ဆုတ်ဖတ်နေတယ်ဆိုလို့ရှင်တော့တနိုင်ငံလုံးမှာရှိနေတဲ့တိုင်းဒါတက်တွေကောလူကဲ PDF တွေကောအနုကြီးကချမှတ်ထားတဲ့တော့ကျွန်တော်တို့ဒီ PDF အဖွဲ့တို့ကအားလုံးကဒီအကြမ်းမတ်စစ်ကောင်စီကိုဝိုင်းဆောင်ရမယ့်အနေအထားတစ်ခုရောက်သွားလိမ့်မယ်။ပြီးတော့မှအင်အားစစ်အင်အားအခြေအနေကအကြမ်းမတ်စစ်ကောင်စီနဲ့ကျွန်တော်တို့ပြည်သူလူထုနဲ့စီနဲ့ယူကွာပါတယ်။စီနဲ့ယူကွာပါတယ်။နော်အဲ့ဒါမျိုး။အဲ့တော့နောက်ဆုံးမှတိုက်ပွဲကတော့ဆက်ပြီးတော့မှဒါကျွန်တော်တို့မြန်မာနိုင်ငံမှာပြင်းထန်လာဖို့ပဲရှိတယ်။အကြမ်းမတ်စစ်ကောင်စီဒီသူကနိုင်ငံကြီးမှာဝင်ပါနေတဲ့ရွေးကတော့တနိုင်ကလုံးကတော့ဒီအကြမ်းမတ်စစ်ကောင်စီကိုလက်နက်ကင်ပြီးတော့မှတော်လန်နေမှာပဲ။တော်လန်နေမှာပဲ။နော်အဲ့ကွက်လေးလေးပဲကြည့်ကြတော့ကျွန်တော်တို့ပြန်ထိုင်လို့မြို့ပေါ်ပြန်ထိုင်လို့မရဘူးဆိုပေမဲ့ကျွန်တော်တို့ကနေရဘောပြီဒီလုံးမှရှိတဲ့နေထားကိုထိုင်လာဖို့အတွက်ကျွန်တော်အားထုတ်နေတယ်လုံလဲလုံနေတယ်လုံးဝအနိုင်မချကျွန်တော်တို့လုံနေတယ်အဲ့တော့တနိုင်ငံလုံးအတိုင်းအတာအနေနဲ့လက်နက်ကင်တော်လန်နဲ့လက်နက်ကင်ပြီးဒီအကြမ်းမတ်စစ်ကောင်စီကိုတိုက်ထုတ်သွားမဲ့အစီအစဉ်တွေကိုပဲချိန်သွားတယ်ပြောချင်တာຫນွေဥတော်လန်ရင်ဒီနောက်ဆုတ်သွားတဲ့အကွက်တစ်ခွက်မှမရှိဘူးຫນွေဥတော်လန်ရင်ဒီအကုန်လုံးကပို့ပြီးတော့မှ update တွေမြင်လာတယ်ဖုန်းတစ်လုံးက update တွေတင်လာတယ်လို့ပေါ့ဗျာတင်မလားຫນွေဥတော်လန်ကဘယ်တော့မှ2020နဲ့နှစ်တာ3လပိုင်းတာရောက်လာတယ်ဗျာနောက်ဆို4လပိုင်း6လ5လပိုင်း6လပိုင်းဆက်ရောက်လာပို့ပြီးတော့မှဒီ new dollar ကအသက်ဝင်လာတယ်နောက်တော့တိုင်းသားတွေရော
ပြည်သူလူထုတွေကပုံပြီးတော့မှစီလုံးလာတယ်ညီညွတ်လာတယ်ဒါပဲအကြမ်းဖက်စစ်ကောင်စီတွေအကြမ်းဖက်တယ်ပြည်သူလူထုကပုံပြီးတော့မှစီလုံးညီညွတ်လာတယ်ပုံပြီးတော့မှညီညွတ်ပြီးတော့မှဒီအကြမ်းဖက်စစ်ကောင်စီကိုပုံပြီးတော့မှတိုက်ထုတ်လာတဲ့အခြေအနေအသွင်ပြင်ကိုတဖြည်းဖြည်းနဲ့ပုံပြီးတော့မှပြောင်းလဲသွားတဲ့အခြေအနေကိုဒါကျွန်တော်တို့တွေ့ရပါတယ်အဲကြောင့်လို့သူလည်းအဲ့ဒါဖက်ွက်ပါ။ခင်ဗျားတို့ဟောစားတော့တတိယလုံးမှာပြန်ပြီးတော့စစ်မြေစစ်မြေနာဖွင့်နေရတဲ့အနေနဲ့ဒါမရောက်ရှိခြင်းမှုဆိုတော့ဒီထိုးစစ်ကိုတော့ခင်ဗျားတို့ပြန်သုံးသပ်ပါ။ဒီထိုးစစ်ကိုတတ်ပြအယုံပြောချင်တာအကြမ်းမဲ့စစ်ကောင်စီတွေအရန်ကြောက်ပြီးအရန်လန့်နေတဲ့အခြေအနေတခုကိုကျွန်တော်တို့ဒါပြောလိုက်မယ်။အကြမ်းမဲ့စစ်ကောင်စီတွေတဏ္ဍာန်ကလုံးမှာထိုးစစ်ဆင်လာမှာကိုသူတို့အရန်ကြောက်တယ်။တဏ္ဍာန်လုံးကစစ်မြေနာပြန်ဖွင့်လာမှာကိုကြောက်တယ်။အဲ့တော့တဏ္ဍာန်လုံးကအခု2020နဲ့တက်တုံးကအခြေအနေကိုကျွန်တော်ပြောပြမယ်2020နဲ့တက်တုံးကတနိုင်ငံလုံးကဆန္ဒပြတာဆန္ဒပြတာဒိုရီတွေអော်ကြတယ်ဆန္ဒပြတယ်เนาะဒီလိုဆိုင်းမုတ်တွေပါတွေកាន់ကြတယ်ဒါဆန္ဒပြတာ2020နဲ့နေကြတော့တနိုင်ငံလုံးကဆန္ဒမပြတော့တနိုင်ငံလုံးကလက်နက်ကင်ပြီးဒီအကြမ်းဖက်စစ်ကောင်စီတွေကိုဖြိုခွင်းမဲ့စနစ်ကိုပြောင်းသွားတာ update ကအဲ့လိုဖြစ်သွားတယ်ဘာကြောင့်လဲဆိုအကြမ်းဖက်စစ်ကောင်စီကိုပဇက်နဲ့လည်းပြောလို့မရစာနဲ့လည်းပြောလို့မရပါစံနဲ့ပြောလို့ရှိရင်လည်းလူစကားနားမလဲဘူး။စာနဲ့ပြောလို့ရှိရင်လည်းဒီအချမ်းမဲ့စစ်ကောင်စီဘက်ကကောင်းနေအားလုံးကစာလည်းမဖတ်တော့ဘူး။နောက်အချမ်းမဲ့စစ်ကောင်စီအခုစစ်တိုက်သွားတဲ့ကောင်နေအားလုံးအင်္ဂလိပ်စာလည်းမဖတ်တော့ဘူး။မြန်မာစာလည်းမဖတ်တော့ဘူး။မြန်မာစကားတော့နားမလဲဘူး။အဲ့တော့ဒီအချမ်းမဲ့စစ်ကောင်စီကအဲ့လိုမျိုးညံတိန်တဲ့ကောင်နေအားလုံးကိုဘာဖြစ်လဲ။ဘာဖြစ်လဲ။လောက်ပါသူတို့တွေကစစ်သားညမှာပေးထားတာလေ။အဲ့တော့ဒီ2020နဲ့နှစ်မှာကဘာလဲဆိုလို့ရှိရင်သူတို့ကိုဆန္ဒနဲ့ပြစရာမလိုတနိုင်ငံလုံးကတိုက်စစ်ဖွင့်မယ်ဒါပဲအကြမ်းမဲ့စစ်ကောင်စီရတယ်အဲ့တော့အရန်ကြောက်တယ်အကြမ်းမဲ့စစ်ကောင်စီအကြောက်ဆုံးတော့အလားဆုံးကပါလေတနိုင်ငံလုံးကနော်တချီတဲပဲအကောင်အလုံးကတိုက်စစ်ဖွင့်ပြီးဟေးဆိုလို့ရှိရင်ဒီအကြမ်းမဲ့စစ်ကောင်စီထိမှာတိမှာပဲဝုံးမှာပဲနော်တနိုင်ငံလုံးတိုက်ပြီးဟေးဆိုလို့ရှိရင်နေပြီးတော့တဝိုက်ကနေပြီးတော့တာဝန်ယူလိုက်မယ်အကောင်လုံးနောက်ဆုံးထိုးစစ်ဆင်ပြီးဟေးဆိုလို့ရှိရင်နေပြီးတော့အကုန်လုံးတတ်သိမ်းကြဖို့ပဲရှိတော့တယ်။နေပြီးတော့တတ်သိမ်းဖို့အတွက်ကလည်းလွယ်လွယ်လေးပဲနေပြီးတော့ကိုဝင်ရထားတာကျွန်တော်တို့ပြည်သူလူထုတက်တယ်အများကြီးပဲအကုန်လုံးမရှိဒါပဲပြီးပြီ။ဟုတ်ပြီလား။အဲ့တော့အချမ်းမဲ့စစ်ကောင်စီကတနိုင်ငံလုံးတိုက်စစ်ဖွင့်လာမှာအရန်ကြောက်။တနိုင်ငံလုံးတိုက်စစ်ဖွင့်လာပြီးတော့မှပြင်းလာမှာအရန်ကြောက်တယ်။ခင်ဗျားပြောပြမယ်ခရိုနီတွေဆိုတာကတိုက်ပွဲဖြစ်နေတာကိုစိတ်ဝင်စားဘူး။သူတို့ပတ်စံဘယ်လိုယော့သွားတယ်လဲ။သူတို့ပတ်စံဘယ်လိုနေသွားလဲဒါပဲစိတ်ဝင်စားတာ။အချမ်းမဲ့စစ်ကောင်စီကခရိုနီကဒီလိုပဲရှိတယ်ကဲမြောင်းလိုက်ပြောပါခင်ဗျလိုချင်တဲ့ပတ်စံတွေပြောပါကျွန်တော်တို့ပေးမယ်ဒီလောက်ပဲပေးလို့ရှင်လေခရိုနီတွေကငွေမဲတွေနဲ့ပေးမယ်မတရားသောပတ်စံတွေရှာတာနဲ့ပဲထောက်ပံ့ပေးနိုင်မှာဒါပဲအခုဆိုလို့ရှင်ဥတီစားတို့ဘားတို့ညာတို့ကတို့ဒီတချံမှာလုံးမဲ့လက်မှတ်တစားကို5သိန်းဆိုတာဒါအကြမ်းမဲ့စစ်ကောင်စီအတွက်ကိုပတ်စံဝိုင်းရှာပေးတဲ့ပွဲတစ်ခုအနေနဲ့လေဒါတို့လောက်တာနဲ့ပဲဒါရှင်းရှင်းလင်းလင်းပြောရမယ်ဆိုလို့ရှင်နော်တို့ဘားတို့လောက်ကြတယ်တို့ပြည်ဒီဇိုင်းနဲ့ပြောပါကြမယ်တို့ရှာဖွေကြတယ်ဒါပဲအဲ့တော့အကြမ်းမဲ့စစ်ကောင်စီတွေဒီအဓိကကြောက်နေတာဒီဘာလဲတနိုင်ငံလုံးကစစ်မျက်နှာပြန်ဖွင့်လာမှာအကြောက်ဆုံးပဲအဲ့ဒါမျိုးအဲ့ဒီကျွန်တော်စစ်မျက်နှာကိုတပြေလုံးတပြေလုံးပြန်သွားပြီးတော့ဗမာပြည်သူဒီလောကခင်ဗျားကိုပြန်ခံချမဲ့လူတွေနေရာတွေပြန်ဖြစ်လာမယ်ဆိုတော့ဒါကတော့ကြိုသိထားဖို့လိုပဲဆိုတော့ကျွန်တော်ပြောချင်တာကျွန်တော်တို့ဒီတစ်ခွက်ထဲမှာနေရာခွက်ထဲမှာကျွန်တော်ရောက်ပြောချင်တာဒီအချိန်မှာပြည်သူတို့ကငုံခန့်နေအောင်ပြည်သူလူထုအားလုံးကအကြမ်းမဲ့စစ်ကောင်စီကိုပြန်ဆိုင်ခေါ်နေတာအဲ့တော့ပြည်သူလူထုကငြိမ်ခံနေတဲ့အထက်မှာပါတော့2020နဲ့တက်တော့ဘလို့မှတော့တိတ်ပြောလို့တော့မရ2020နဲ့ကြာတော့ပြည်သူလူထုကလာထင်မင်းတို့ငါတို့လာထင်လို့ရှိရင်မင်းတို့အယောက်60လောက်ငါတို့ပြန်အသက်တော့အပြည်သူကအဲ့လိုမျိုးပြန်ပြီးစကားပြောနိုင်တဲ့ခေတ်ကိုရောက်သွားမင်းတို့ငါတို့ပြည်သူလူထုလာထင်ရနော်ငါတို့တိုင်းသားတွေကိုလာထင်ရနော်အဲ့တော့ငါတို့တိုင်းသားတွေငါတို့ပြည်သူလူထုလာထင်လို့ရှိရင်မင်းတို့အကြမ်းဆစ်ကောင်စီတွေဘက်ကအယောက်60လောက်ငါတို့ပြန်တော့မှာအယောက်50လောက်ပြန်တော့မှာဒါပဲပြီးပြီဒါသူတို့တွေဘက်ကလောက်တာလေအဲ့တော့တရက်အကြဆုံးများတာဒီဘာတူလဲအကြမ်းမဲ့စစ်ကောင်စီဘက်ကအကြဆုံးများအကြမ်းမဲ့စစ်ကောင်စီဘက်ကလည်းဒီသူတို့ရဲ့စစ်သားတွေကိုဘာပဲဖြစ်ဖြစ်လိုင်းငံပေးထားတယ်နောက်ပြမရေခပေးထားတယ်လိုင်းငံပေးတဲ့ရေပေးထားတယ် free ပေးထားတယ်ဒီအားတွေအားလုံးကဝက်ချန်နဲ့တူတယ်ဘာကြောင့်လဲတလားအချိန်တိုင်းအဲ့ဒီဝက်ကိုတတ်မှာအချိန်တိုင်းအဲ့ဒီဝက်ကိုရောင်းပါဒါပဲအဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေအောက်ခြေစစ်သားတွေရဲ့ဘွားတရိတ်ဆန်နီးနီးနဲ့အတူတူပဲအချိန်တိုင်းခင်ဗျားတို့ကိုတတ်ဖို့တော့မွေးထားတာအချိန်တိုင်းခင်ဗျားတို့ကိုတတ်ဖို့တော့သူတို့မသိဘူးတတ်ဖို့တော့တတ်လို့ရရင်တတ်မယ်တတ်လို့မရရင်ရောင်းစားမယ်ဒါပဲရှင်းရှင်းလင်းလင်းမပြောပြရောင်းချရောင်းစားမယ်ဆိုတာခြံပြောင်းတော့ပြောတာဗျာခြံပြောင်းနေဆိုတဲ့အခါကျတော့မင်းတို့ယာလူတွေပါတတ်သွားလို့ရှင်းတက်ပြောင်းသွားတယ်မလားအေးအဲ့ဒါမျိုးပြောတာအဲ့တော့မင်းတို့ရဲ့အကြမ်းမဲ့စစ်ကောင်စီရဲ့အောက်ကျစစ်သားတွေရဲ့အဆင့်ကတရိတ်ဆန်အဆင့်ပဲရှိတယ်လူအဆင့်လိုမျိုးမရှိဘူးငါပြောချင်တာဟုတ်ပြီလားအဲ့တော့မင်းတို့ကောင်တွေကိုတတ်ဖို့တော့ကလည်းမွေးထားတာပြီးလို့ရှင်းအချိန်တန်လို့ရှင်းခြံပြောင်းဒါပဲတက်ပြောင်းတော့ပြောနေတာနော်အဲ့တော့
ဟိုဘယ်လိုပြောမလဲမန္တလေးကနေတော့ရန်ကုန်ပြောင်းရန်ကုန်ကနေပြီးတော့မှမကွေးပြောင်းမကွေးကနေပြီးတော့မှရခိုင်ပြည်နယ်ပြောင်းအဲ့လိုပဲနေတက်ပြောင်းတာအဲ့ဒါပဲအဲ့တော့ပြောချင်တာဝက်ချန်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့မင်းတို့တွေကဝဖြူလာတယ်စီဖြူလာတယ်ဆိုလို့ရှိရင်တော့ရောက်ထုတ်တာပေါ့ပိုင်ရှင်ကအဲ့တော့အကြမ်းမဆင်ကောင်စီကမင်းတို့အဲ့တိုင်းပဲတရိတ်ဆန်လိုပဲဆက်ဆန်ထားရှင်းပြီလားနော်အဲ့ဒါပဲအဲ့တော့မင်းတို့တွေကအချိန်တန်လာလို့ရှိရင်တက်ခံရမယ့်သူတွေဘယ်သူတက်မလဲအကြမ်းမဆင်ကောင်စီတက်ရင်တက်မတက်လို့ရှိရင်အကြမ်းမဆင်ကောင်စီစေခိုင်းတဲ့ဒီစစ်ပွဲတွေမှာမင်းတို့တေးရမှာပဲဟုတ်ပြီလားအဲ့တော့မင်းတို့ရဲ့အတ္တိကတရားခံမင်းတို့ကိုတက်နေတာမင်းတို့အကြမ်းမဆင်ကောင်စီကပဲတက်နေတယ်ရှင်းတယ်နော်အဲ့ဒါဒီအားလုံးကိုတိုင်းရင်းသားတွေပေါ်မှာလာပြီးတော့မှတိုင်းရင်းသားတွေတက်လို့တည်တယ်ဆိုတဲ့စကားလုံးလာမပြောနဲ့တိုင်းရင်းသားတွေတို့နယ်မြေပေါ်မှာလာကျူးကျော်လို့မင်းတို့ပြန်ဆုံးပါတာမင်းတို့ပြန်ပြီးလောက်တာရှင်းလားဒါပဲမင်းတို့ပြန်ပြီးတော့မှတိုင်းရင်းသားနယ်မြေတွေကိုမလာပြီးမကျူးကျော်လို့ရှင်မစော်ကန်းလို့ရှင်ဘာမှပြန်လို့ဆရာမရှိဘူးဟုတ်ပြီလားငိန်ခံနေတဲ့အထက်မှာဒီခေတ်မှာငိန်ခံတဲ့အခက်မရှိတော့ဘူးဒီခေတ်ဆိုတာပါလဲရှင်းဆုံးပြောမယ်ဒီထက်မကမင်းတို့ဘက်ကပို့ပြီးတော့ဆိုးလာပြီလို့ဆိုရင်တနိုင်ငံလုံးစစ်မျက်နှာပြင်ဖွင့်လာတဲ့အဆင့်အနေနဲ့မင်းတို့တွေဒီကြည်မာတော့ငရဲကိုမင်းတို့ခံစားရမယ်ခမ်းမှာမင်းတို့ကြီးပဲဟုတ်ပြီလားမင်းတို့ရဲ့ဘက်ကတော့ဘာပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်မင်းတို့တွေတည်းကမင်းတို့ရဲ့အစွမ်းအစတွေကိုမင်းတို့ယုံကြည်နေတယ်ဒါပေမဲ့တနိုင်ငံလုံးရဲ့အစွမ်းအစတကဘာလုံးထိတောင်းနေတယ်ဆိုတော့ကိုကောင်းကောင်းနားလည်ထားကောင်းကောင်းနားလည်ထားဟုတ်ကဲ့အဲ့တော့ခုနကဒီတည်နေဆိုရဆရာတို့စာပို့တဲ့ကိစ္စကိုပြန်ပြီးတွားအောင်ပါအဲ့တော့ဟိုသူတို့ကဆရာတို့ကတော့ဒီတက်တွေပြန်ယုံမှဒါစကားပြောလို့ရနိုင်တယ်လို့ဆရာတို့ရဲ့သဘောထားရှိတယ်ဆိုတော့အဲ့ဒီလိုမျိုးဟိုအခြေအနေကိုအခုလိုသူတို့ဖွဲ့ထားတဲ့အဖွဲ့နဲ့တဲမှာဝင်ပြီးတော့ဆရာတို့လိုချင်တဲ့ချက်တွေတောင်းဆိုမယ်ဆွေးနွေးမယ်ညှိနှိုင်းမယ်ဆိုရင်ဟောဟိုမဖြစ်နိုင်ဘူးလားအခြေအနေကလုံးဝဖြစ်နိုင်ပါဘူးကျွန်တော်တို့အတွေ့အကြုံရှိပြီးသားပါပြီးခဲ့တဲ့2012ခုနှစ်ကျွန်တော်တို့ဟိုနှုတ်တစ်ဖက်သဘောတူညီချက်လည်းရှိထားတယ်ကျွန်တော်2015 award NCA ဆိုပြီးတော့ဒီလိုပြစ်ခတ်ရစေဆိုတာနိုင်ငံရှိမှမှာလည်းဟိုပြောင်းအောင်တင်းတင်းပဲကျွန်တော်တို့စလက်မှတ်ထိုးခဲ့တယ်ဒါဝင်လည်းလုံးဝ view ဆိုင်မှာကလုံးဖောက်ပြက်ခဲ့တာပါလေအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဲဖောက်ပြက်ခဲ့တာလေနော်နောက် NCA ဆိုတာဒါနိုင်ငံတကာရဲ့ရှိမှမှာလက်မှတ်ထိုးတာပွဲအဲ့ဒါကစပြောင်းလိန်ပြောင်းစားလုပ်တာဆိုတော့ဒီအချက်မဲ့စစ်ကောင်စီပြောင်းလိန်ပြောင်းစားလုပ်တယ်ဆိုတော့တကဘာလုံးကလည်းတည်တယ်အခုဆိုလို့ရှိရင်နိုင်ငံတကာမှာရှိနေတဲ့သတင်းဌာနတွေအားလုံးကအချက်မဲ့စစ်ကောင်စီဒီအစွန်ရောက်အဖွဲဖြစ်တယ်အစွန်ရောက်ဒီအဖွဲစီတခုဖြစ်တယ်ဆိုတဲ့အကြောင်းနိုင်ငံတကာမီဒီယာတွေသတင်းဌာနတွေအားလုံးက website တွေအားလုံးကနေပေါ်မှာအချက်မဲ့စစ်ကောင်စီကိုဖော်ပြရေးသားထားပါတယ်ဒါပေမဲ့ခက်တာလည်းအချက်မဲ့စစ်ကောင်စီရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေတချို့ကလည်းအဲ့ဒီစာတွေကိုဘလို့မှမဖတ်တတ်ဘူးလေမဖတ်တတ်တဲ့အခါကျတော့သူတို့ကိုအုပ်ချုပ်နေတဲ့ဒီအကြမ်းမဆစ်ကောင်စီဒီအထီလာအမလာဆိုတဲ့အရာတော်မှသူတို့မဝေဖန်တတ်ဘူးနော်လူဆိုးလားလူကောင်းတော့မဝေဖန်တတ်ဘူးဒါပေမဲ့နိုင်ငံတကာမှာရှိနေတဲ့သတင်းမီဒီယာတွေနော် website တွေအကောလုံးကဒီအကြမ်းမဆစ်ကောင်စီဒီလောကအစွန်းရောက်လူသက်သမားအဖွဲ့အစည်းဖြစ်တယ်ဆိုတော့ကိုသူကဖော်ပြထားမိတာဒါပေမဲ့အခုလိုမျိုးအောက်ချက်စစ်သားတွေကဘလို့လို့စာဖတ်တတ်မလဲစာမဖတ်တတ်ဘူးလေအတိတ်တရားလည်းမရှိဘူးလေနော်အဲ့လိုအတိတ်တရားမရှိဘူးအတိတ်တရားမရှိတဲ့အခါကြတော့သူတို့ကိုအုပ်ချုပ်တဲ့ပုံစံတွေဒီဒါအထီးလားအမှားလားသူတို့မခွဲခြားတတ်ဘူးအဲ့လိုမျိုးဒါပါပဲဟိုလူလူကတည်းကပဲဥပဒေစင်နဲ့ပါပြီးတော့ဟိုစစ်ရှင်ချော့ချားကြည့်ပြီးတော့ escalation ဆိုတာ de-escalation တော့လုပ်မယ်ဟိုစစ်ရှင်ချော့ချားပြီးကိုလိုချင်တဲ့ပြန်တော့မယ်ဒါဘလို့ကဖြစ်နေတာဟိုကျွန်တော်တို့ပြောချင်တာကတော့နိုင်ငံရှိမောက်မှာတော့နိုင်ငံရဲ့ PR မပါဘဲနဲ့နိုင်ငံရဲ့မင်းတို့ဒီလိုသဘောတူညီတဲ့ပုံမှာမင်းတို့ဒီလိုလိုက်လောက်ရမယ်ဆိုတဲ့ဟာမပါဘဲနဲ့တော့သူတို့နဲ့ပွားပြီးတော့ဟိုအပေးယူလုပ်တယ်ပါတော့ဘာမှအလုံးဖြစ်တော့အဲ့လိုဆိုတော့ကျွန်တော်တို့စဉ်းစားပုံစဉ်းစားနဲ့ကျွန်တော်တို့မြင်နေတစ်ခွက်တည်းမှာကျွန်တော်တို့ဘယ်တော့မှစဉ်းစားဘူးတစ်ပြည်လုံးတိုက်တာနဲ့ကျွန်တော်အမြဲတမ်းစဉ်းစားတဲ့ပုံမှာတော့ခင်ဗျားတို့ဒီလိုမျိုးသားကိုအဲ့အရင်ကောင်းပါတယ်ပြည်သူပြောတဲ့စကားလုံးတွေအားလုံးကတစ်ပြည်လုံးအတိုင်းတာပေါ့နော်အခုဆိုတိုင်းသားတက်တရားစဘာတွေဖြစ်လာလဲဆိုပြောဆုံးမြတ်ချက်တစ်ခုချလို့ရှင်ကရင်ပြည်နယ်တစ်ခုအတွက်မချတော့တပြည်လုံးအတွက်ချတယ်။ကချင်ကလည်းဆုံးမြတ်ချက်ချလို့ရှင်တတိုင်းပြည်လုံးအတွက်ချတယ်။ကချင်ကရကရင်ချင်းဗမာမုန်ကချင်အားလုံးကဆုံးမြတ်ချက်တစ်ခုချလို့ရှင်တပြည်လုံးအတွက်ချတဲ့အတွက်ကြောင့်အကြမ်းမဆက်ကောင်စီရဲ့ဒီမဟုတ်ချရှုံးမဲ့ပွဲဖြစ်ပါတယ်။ဟိုအွက်ထဲမှာပဲအားဟိုစံနေတက်တာလူတက်တာညာတဲ့လူလုံးမဲ့ဆိုရင်ကျွန်တော်လောက်လာကြပြီပေါ့။အဲအားရောင်မို့ကျွန်တော်ပြောချင်တာကတော့ဒီလိုမျိုးစဉ်းစားပြီးပေါ့ဟိုလည်းကျွန်တော်တို့လာပြီးတော့အဲလိုမျိုးဟိုဒီတက်ကရစေးခေါ်မယ်ဆိုတော့ဒါလောကအလုံးဖြစ်နေတယ်။ကျွန်တော်တို့ကတော့ဒီကိုရက်တီချိုက်တယ်ဆက်သွားမယ်ဖြစ်တယ်။ဘာလို့ကျွန်တော်ရက်တီလာတဲ့ဒီဟာကိုမနစ်တည်းရမှာပေါ့ကျွန်တော်ဒီလိုရက်တီလာတဲ့တစ်ပေါင်းများစွာဒီကဲတဲ့ပုံမှာတော့ကျွန်တော်ဒီတိုင်းပဲဆက်ရောက်သွားမယ်ဘာလို့လဲဆိုတော့တတိုင်းဒီလုံးရေးနဲ့ပတ်သက်နေဖြစ်တဲ့အခါကျတော့တတိုင်းဒီလုံးဟိုဥစားဘလို့ရတယ်ဘတ်တုအရေးပဲဖြစ်ဖြစ်တတိုင်းဒီလုံးအရေးအနေနဲ့ပြည်သူလူထုကဒီပွဲကိုဥဆောင်သွားတယ်တိုင်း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 ကြီးကလည်းဘတ်တုအရေးပဲဖြစ်ဖြစ်ဒီလုံးအရေးတော့ကိုပြောင်းသွားတယ်အင်မတန်ကောင်းတဲ့စကားလုံးတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ဒါချမ်းသာရရရှိဖို့ရေးအတွက်ကျွန်တော်တို့ဒီလုံးလောက်သွားမယ်နားလည်းနားမယ်ဒါမှမဟုတ်ကျွန်တော်ဖြတ်သွားမှာပဲ
ဟုတ်တယ်တနင်္ဂနွေလုံးမန်းရှင်းခေါ်ဖို့အခြေအနေပဲဆောင်းနေတယ်ပဲအဲ့ဒါမျိုးနီလာမောင်ကိုဆက်သွားမယ်ဟိုအစင်းတဲ့နံဖြစ်နေပါဘူးအကြမ်းစစ်ကောင်စီတွေကလည်းတနင်္ဂနွေလုံးထပြင်းမအောင်သူကြောက်တယ်ဟာပဲဒီစစ်ကောင်စီကကျွန်တော်တို့ကတော့ဒါဒီအနေထားရှင်းလင်းမြင်နေတဲ့အပေါ်မှာကျွန်တော်တို့ဘာမှပြန်ပြီးတော့နောက်ပြန်ဆက်စရာတောင်းမရှိဘူးโอเคဆရာစွတ်တော်နီကျေးဇူးတင်ပါတယ်ဗျာအဲ့တော့ကျွန်တော်တို့ဒီလိုရှိရပါတော့အဲ့တော့တတိုင်းပြည်လုံးကနေပြီးတော့မှတတိုင်းပြည်လုံးက drone တိုက်ပွဲသာဆင်နွှဲပါတတိုင်းပြည်လုံး drone တိုက်ပွဲဘယ်ကနေဘလို့မောင်းနေမှမသိဘူးအကြံမစစ်ကောင်စီတွေနဲ့ပတ်သက်ပြီးကျွန်တော်အကြံပြုလိုက်မယ်တတိုင်းပြည်လုံးမှာရှိနေတဲ့တတိုင်းပြည်လုံးဆိုလူကြီးရအများကြီးပဲအဲ့တော့လူကြီးအများကြီးက drone တိုက်ပွဲသာဆင်နွှဲပါဒါသည်အကောင်းဆုံးသောဉာဏ်ပညာတစ်ခုပဲအဲ့တတိုင်းပြည်လုံးက drone တိုက်ပွဲဆင်နွှဲပါ drone တိုက်ပွဲနဲ့နေပြည်တော်သွားဆော့လို့ရတယ် drone တိုက်ပွဲနဲ့နေပြည်တော်တမလို့ရတယ် drone တိုက်ပွဲနဲ့တတိုင်းပြည်လုံးပတ်ဝန်းလို့ရတယ်နော်တတိုင်းပြည်လုံးတတိုင်းပြည်လုံးက drone မောင်းနေခြင်းအတတ်ပညာနဲ့အများကြီးလေ့ကျင့်ကြပါနော်အဲ့တော့ပြည်နယ်နဲ့တိုင်းဆက်လေးခုမှာရှိနေတဲ့ပြည်သူတွေအားလုံး drone မောင်းခြင်းတွေကိုလုပ်ပါ drone မောင်းတဲ့အတက်ပညာတွေကိုလုပ်ပါအဲ့တော့တတိုင်းပြည်လုံးအတိုင်းအတာအနေနဲ့ကျွန်တော်တို့စလာပြီးဟေးဆိုလို့ရှိရင်ကျွန်တော်တို့ညံတော့မှာကျွန်တော်ပြည်သူလူတွေက drone ကျွမ်းတဲ့အတက်ပညာကိုကောင်းကောင်းလုပ်ပါအဲ့တော့တတိုင်းပြည်လုံးအဲ့ drone ပညာလေးတွေနဲ့ကျွန်တော်တို့အားလုံးနည်းနည်းသိသွားကြွေးလိုက်လို့ရှိရင်တစ်ခါလေဒီအကြမ်းဆစ်ကောင်စီတွေပြာကိုကြစေရမယ်ပြာမကြနိုင်စရာအကြောင်းဘာမှမရှိဘူးဒါပေမဲ့ကျွန်တော်လူတက်တက်လမ်းစဉ်ကိုကျွန်တော်ရွေးချယ်တာမဟုတ်ဘူးပြည်သူလူတွေကိုအကြမ်းဖက်မှုကိုရွေးချယ်ခဲ့အကြမ်းမဆစ်ကောင်စီကိုပြည်သူလူထုကကောင်းကောင်းပြန်ဆုံးမလာဖြစ်ပါတယ်။ကိုနေရကိုမနေတဲ့ဒီအကြမ်းမဆစ်ကောင်စီအဖွဲ့တွေကိုနော်ကောင်းကောင်းပြန်ဆုံးမလာဖြစ်ပါတယ်။ဆုံးမလာရိုးရိုးဆုံးမလို့မရတဲ့အတွက်ကြောင့်သူတို့ရဲ့အတက်အနေအားပါကျွန်တော်တို့ဒီဆုံးမလာတာဖြစ်ပါတယ်။ဒါပါပဲ။အဲ့တော့သူတို့ကတော့မညာမတပြည်သူလူထုကိုအကြမ်းဖက်ခဲ့တာလေ။မညာမတပြည်သူလူထုကိုအနိုင်ကျင့်ခဲ့တာလေ။အဲ့ဒီအတွက်ကြောင့်သူတို့ကိုကျွန်တော်တို့ပြည်သူလူထုကကောင်းကောင်းပြန်ဆုံးမလာခြင်းပဲဖြစ်ပါတယ်။အဲ့တော့တတိုင်းပြည်လုံး drone တိုက်ပွဲသားခြားလိုက်လို့ရှိရင်လေဒါလည်းတိုက်ပွဲတစ်ခုပဲ။အဲ့တော့တိုက်ပွဲက drone တိုက်ပွဲတွေကမြေပြင်တိုက်ပွဲတွေကအကုန်လုံးသာဖွင့်လိုက်လို့ရှိရင်အကြမ်းမစစ်ကောင်စီရဲ့အခြေအနေတွေးတာကြီးတော့လို့ဒါကျွန်တော်အနေနဲ့ပြောချင်ပါတယ်။ဒါပါပဲ။အဲ့တော့ဒီနေ့မနေ့ရက်အဓိက message ပေးချင်တာကတော့အကြမ်းမစစ်ကောင်စီကိုအဆုံးထိချိန်မုံရင်ဆိုင်သွားဖို့ပဲရှိတယ်ဆိုတဲ့အကြောင်းနောက်ဆုံးဖို့တစ်ဆက်မှမရှိဘူးဆိုတဲ့အကြောင်း။နောက်အကြမ်းမစစ်ကောင်စီတွေဘက်ကလည်းဒါတနိုင်ကလုံးမှာတနိုင်ကလုံးမှာရှိနေတဲ့တော်လိုင်းတပ်သားတွေအားလုံးကသူတို့ကိုဒီစင်မနာပင်ဖွင့်လာမအောင်တို့အရန်ကြောက်ရွံ့ဆိုးရွံ့နေတဲ့ကြောက်ဒူးတုံနေတဲ့ဆိုရက်အစင်နေနဲ့ပတ်သက်တော့မှဒါကိုပြောချင်ပါတယ်။ကဲကျေးဇူးတင်ပါတယ်ခင်ဗျာ။